الحمد لله وحده لا شريك له والصلاة والسلام على من لا نبي بعده أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم والعصر إن الإنسان لفي خسر إلا الذين آمنوا وعملوا الصالحات وتواصوا بالحق وتواصوا بالصبر صدق الله العظيم اللهم صل على محمد وعلى آل محمد لذات تدنا مسوي ينا باونو كميا جنو فجر لائتة جانو ميا قرآن يه سورة ربو سورة الأسر پھر سورة الأسر پھر ਉਹਨੇ ਪੱਧਰ ਵੀ ਰੋਮਾ ਪਿੰਨਾ ਸ਼ੇਨੀ ਤਫਸੀਰ ਲੌਠਾ ਰਾਸ਼ੀ ਇਹ ਸੂਰਤੁਲ ਅਸਰ ਨੇ ਪੱਧਰ ਵੀ ਰੋਮਾ ਹਜ਼ਰਤ ਮੌਲਾਨਾ ਮੁਫਤੀ ਸ਼ਫੀ ਸਦ ਰਹਿਮਤੁਲਾ ਅਲੈਹਾ ਮਾਸ਼ਿਕੁਲ ਕੁਰਾਨ ਚਾਨੇ ਮਾ ਤਫਸੀਰ ਲੌਠਾ ਰੇ ਬਲੋ ਤਫਸੀਰ ਲੌ ਲੈ ਸੋਈ ਵਲ ਅਸ ਅਛੇਂ ਕਾਲਾ ਤਕੂ ਕਸਨ ਚੇਂ ਵੀ ਮੈਂ ਠਾ ਰੇ ਅਲੌ ਸ਼ਿ ਮਿਆ ਕਾ ਅਲੌ ਸ਼ਿ ਮਿਆ ਕੇ ਮੈਂ ਸੋ ਜੱਟੀ ਮਾ နော်ဥပရေတခုရှိတယ်အရာကဘာလဲဆိုရင်အမတန်မှအရေးကြီးတဲ့အကြောင်းအရာတခုကိုပြောခြင်းပြီးဆိုရင်လေးလေးနက်နက်နဲ့အရာတခုကိုပြောခြင်းပြီးဆိုရင်ကဆန်ချိန်ပြီးမိတ်လို့ရှိအရာတခုကိုကဆန်ချိန်ချိန်ပြီးမိတ်လို့ရှိတခါတလေနော်ကဆန်ချိန်တဲ့နေရာမှာနေ့ကိုကဆန်ချိန်ပြီးမိတ်နာရှိတယ်ညအချိန်ကိုကဆန်ချိန်ပြီးမိတ်နာရှိတယ်တခါတလေအလုံးရှင်မြတ်ကကဆန်ချိန်ပြီးမိတ်တယ်နော်တကားတဲ့မြို့ကိုကဆန်ချင်ပြီးမိတ်တယ်မကာမြို့ကိုကဆန်ချင်ပြီးမိတ်တယ်လာဥပသိမူဘီဟာဇလ်ဘလတ်နော်မြို့ကိုကဆန်ချင်ပြီးမိတ်တခါတလေနေ့ကိုကဆန်ချင်ပြီးမိတ်တယ်ညကိုကဆန်ချင်ပြီးမိတ်တဲ့အပြင်နေရောလာရောကိုကြည်ကဆန်ချင်ပြီးမိတ်တယ်နေရောညရောနော်နေဝရှမ်နော်နေမင်းရဲ့ကဆန်ဝဒူဟာဟာတခါတဲ့အဲ့နေမင်းကြီးထွက်ပေါ်လာတဲ့တနည်းပြောလို့ရှိရင်အဲ့တော့ပြောချင်တဲ့သဘောကပါလေလေးလေးနက်နက်အရာတစ်ခုခုကိုကိုမနော်မိမိရဲ့ဘန်သာတွေကိုချပြတော့အရာတစ်ခုကိုသတိပေးတော့မယ်လေးနက်တဲ့အရာအရေးကြီးဆုံးနော်အစ္စလာမ်မှာအရေးကြီးဆုံးနော်အစ္စလာမ်မှာမရှိမဖြစ်လိုအပ်တဲ့အရာတစ်ခုအဲ့လိုလိုအပ်တဲ့အရာတစ်ခုကိုပြတော့မယ်ဆိုလို့ရှိရင်အလौရှိမြတ်ကဘာပြောပြီးတော့ပြလိမ့်ရှိတယ်ဆိုကဆန်ချိန်ပြီးပြလိမ့်ရှိချိန်ဆိုပြီးတော့ပြလိမ့်ရှိအဲ့ဒီမှာအချိန်ကာလကိုကဆန်ချိန်တယ်အချိန်က3မျိုးရှိတချို့ကပါလဲမာဝီအယ်မာဝီကျော်လွန်သွားတဲ့အချိန်ကိုခေါ်တာကျော်လွန်သွားတဲ့အချိန်ကတော့ပြန်မလာတော့ဘူးနောက်တစ်ခုကအယ်မုစတက်ဘီလ်အမုစတက်ဘီလ်ဆိုတာပါလဲဟိုလာမဲ့အချိန်ဟိုလာမဲ့အချိန်ဆိုတာဂရန်တီမရှိဘူးကျွန်တော်နေရမယ်မနေရဘူးဂရန်တီမရှိဘူးဟိုလာမဲ့အချိန်နောက်တစ်ခုကကျတော့အလ်ဟာလ်လက်ရှိအချိန်လက်ရှိဘဝလက်ရှိအချိန်ကိုတန်ဖိုးရှိရှိအသုံးချရဖို့အတွက်လက်ရှိအချိန်မှာကျွန်တော်ဘယ်လိုရှိနေလဲတစ်ချိန်ကကျွန်တော်ဘယ်လိုနေခဲ့လဲလက်ရှိအချိန်ကျွန်တော်ဘယ်လိုရှိနေလဲလာမယ့်ဘဝကိုတော့ကျွန်တော်ဘယ်လိုဖြတ်တန်းဖို့ရည်ရွယ်ထားလဲအဲ့ဒီအချိန်ကိုတန်ဖိုးထားရဖို့အတွက်အဲ့ဒီအချိန်တစ်ခုကိုယူပြီးတော့မှကဆန်ကျင်းကြီးမိတ်နဲ့ဝဲလ်အစ်အချိန်ကာလရဲ့ကဆန်အင်းနလ်အင်ဆာနာလဖီခုစ်လူသားဟာပျက်စီးဆုံးရှုံးမှုတဲမှာရှိဆိုလိုတဲ့ဘောကလူသားဟာပျက်စီးမယ်ဒါဆိုအကုန်လုံးလားမဟုတ်ဘူးဘလို့လူတွေပျက်စီးမလဲဘလို့လူတွေမပျက်စီးဘူးလဲဒါကိုဟာဒရတ်မောလာနာမုဖ်တီရှဖီစကမာရီဖူလ်ကုရ်အန်ချန်နယ်မှာတဖ်ဆီရလုပ်တယ်အီလလ်လဇီနာအာမာနူအကီဒာမှန်တဲ့သူနံပါတ်1အာမာနူယုံကြည်ချက်အာမာနူဆိုတာအီမန်ကနေလားအီမန်စီယုံကြည်ချက်မှန်ကန်တယ်ဆိုတဲ့ဘောကပါလေအလ္လာဟ်ကိုယုံတဲ့ပုံစံမှန်တယ်ရစူလ်ကိုယုံတဲ့ပုံစံမှန်တယ်ဖရစ်စတာတွေကိုယုံတဲ့ပုံစံမှန်တယ်နဗီအန်ဘီယာရဲ့အလိုင်းစလမ်တွေကိုယုံတဲ့ပုံစံမှန်တယ်နော်မိုးနေမြေလစသဖြင့်ရှိရှိသမျှဒုနီယာစကြဝဠာတစ်ခုလုံးကိုနော်တတ်မှတ်ထားတဲ့စံနှုန်းတွေကကိုယ့်ရဲ့ယုံကြည်ချက်တွေကမှန်ကန်မှုရှိတယ်ကဘာရ်အဇတ်နဲ့ပတ်သက်ပြီးယုံကြည်မှုဟာမှန်ကန်မှုရှိတယ်ဟရှရ်နဲ့ပတ်သက်ပြီးဂျန္နတ်နဲ့ပတ်သက်ပြီးဂျဟန္နမ်နဲ့ပတ်သက်ပြီးစသဖြင့်အကီဒာယုံကြည်ချက်ပိုင်းဆိုင်ရာမှန်ကန်ရင်သူမပြည့်စုံဘူးတဲ့သူဘဝမပြတ်ဘူး
ta gusul urare di ayat ka takha sthat pi daw ma no wa amilu salihat dutiya bai chat ni ne ba amai shi le alaw shin mya ga amal amal jin saung ne niya ma ai amal ha sunnat daw ne kan yin mu shin ma pyat si bu de amal jin saung ne niya ma sunnat daw ne kan yin la ma kan yin la ai pe ran ne tai amal jin saung ne niya ma rasulullah sallallahu alaihi wasallam ye ni sine ne kan yin la ma kan yin la pe ran ne tai ကျွန်တော်တို့ပုံစံနဲ့ကျွန်တော်တို့လိုက်တဲ့ပုံစံနဲ့တိုင်းလို့မရဘူးနော်မိမိရဲ့ ML မိမိအလားခိုင်းထားတဲ့နော်မိမိရဲ့ ML ကျင့်ဆောင်မှုအဲ့ကျင့်ဆောင်မှုတွေကိုကျွန်တော်တို့ကကျွန်တော်တို့နိုင်ငံနဲ့ကျွန်တော်တို့အဆင်ပြေသလိုကျွန်တော်တို့တိုင်အဲ့ပေရန်နဲ့တိုင်းလို့မရဘူးကျွန်တော်တို့ကကျွန်တော်တို့ရဲ့ရက်ွက်ကအဆင်ပြေတဲ့ပုံစံနဲ့တိုင်းလို့မရဘူးကျွန်တော်တို့ကကျွန်တော်တို့ရဲ့ဒေတာနဲ့အဆင်ပြေတဲ့ပုံစံနဲ့တိုင်းလို့မရဘူးကျွန်တော်တို့ကမွတ်စလင်နေဖြစ်တဲ့ဘသူကိုယုံထားလဲအလ္လာဟ်ကိုယုံထားတဲ့ဘသူကိုရှေ့ရန်တင်ထားလဲရာစူလ္လာဆလ္လာလ္လာဟ်အလัยဟိဝဆလမ်ကိုကျွန်တော်တို့ကနမူနာဖြစ်ရှေ့ရန်တင်ထားတဲ့ဆိုတော့အဲ့ရာစူလ္လာဆလ္လာလ္လာဟ်အလัยဟိဝဆလမ်ရဲ့လမ်းစဉ်ကိုကျွန်တော်တို့ကလိုက်မယ်လို့ကျွန်တော်တို့လာအီလာဟာအစ်လောလာမုဟမ္မဒ်ရာစူလ္လာဘာလဲဒဂရီပေးထားတဲ့လာအီလာဟာအလ္လာအစ်လောလာအလ္လာဟ်ကိုကျွန်တော်တို့ယုံတယ်မုဟမ္မဒ်ရာစူလ္လာအလ္လာဟ်ကိုယုံတယ်ဆိုတဲ့သဘောကဘာလဲအကီသာကိုမှန်မှန်ကန်ကန်ကျွန်တော်မျိုးလိုက်ပါမယ်မုဟမ္မဒ်ရာစူလ္လာမုဟမ္မဒ်ရာစူလ္လာဆလ္လာလ္လာဟ်အလัยဟိဝဆလမ်ကိုအလ္လာဟ်ရဲ့ရာစူလ်အဖြစ်ကျွန်တော်တို့လက်ခံတယ်ရာစူလ်ဆိုတာဘာလဲလမ်းညွှန်ချက်ပေးမယ်ရာစူလ်ဆိုတာဘာလဲကျွန်တော်တို့ကိုလမ်းပြပေးမယ်နီးစနစ်တွေပြပေးမယ်အဲ့ဒီနီးစနစ်တိုင်းကျွန်တော်လုပ်ပါမယ်ဆိုပြီးကျွန်တော်တို့ဝန်ခံလိုက်တာအဲ့ကလီမာကအဲ့ဒီကလီမာဖတ်ထားတဲ့သူတယောက်ကနံပါတ်1အိလလဒီနာအာမန်သူဒီအကီတာမှန်ရမယ်ပြီးတော့ဝါမီလုဆာလီဟာသူရဲ့လုံဆောင်ချက်ဒီဆွန်းနဲ့ကန့်ညီရမယ်လေးစားတဲ့တာနာမိတ်ဆွေများခင်ဗျာတခါထပ်ပြီးတော့ဝတဝါဆောင်ဘစ်လ်ဟပ်အယီချင်းတစ်ခုဝင်လာပြီအချက်ပေါ်ကအချက်နှစ်ချက်ပြောခဲ့အချက်နှစ်ချက်ကဘာဖြစ်လို့အဲ့အချက်နှစ်ချက်အဲ့အချက်နှစ်ချက်ဘလို့ရေးကြည့်လို့လဲရေးကြည့်တာပေါ့အဲ့အချက်နှစ်ချက်ကရှရီအတ်မှာအစိတ်ပိုင်းတစ်ခုရှိတယ်တစ်ခုကအကီတာဖြစ်တယ်နော်အစ်တပါဒီယုံကြည်ချက်ပိုင်းဆိုင်ရာနောက်တစ်ခုကအမလီကျင့်ဆောင်ပိုင်းဆိုင်ရာယုံကြည်ချက်ပိုင်းဆိုင်ရာနော်တစ်ခုခုပြက်ပြားသွားတယ်ယုံကြည်ချက်မမှန်ဘူးဆိုရင်သူဂျန်နက်ရဖို့ဂရန်တီမရှိတော့ဂျန်နက်မတည်ကြတော့ဘူးအမလီပြက်ရင်ဂျန်နက်ရဖို့မျော်လင့်ချက်ရှိသေးတယ်လူတယောက်နမာဇ်မဖတ်ဘူးနော်အဲ့နမာဇ်မဖတ်တာကလေအဲ့နမာဇ်မဖတ်ယုံလေးနေနော်ဂုဏာပဲဖြစ်တာအဲ့သူအတွက်ဂျန်နက်ရဖို့မျော်လင့်ချက်ရှိသေးတယ်နမာဇ်မဖတ်နဲ့ပြောတာမဟုတ်ဘူးနော်နမာဇ်မဖတ်တာလူတယောက်ကနမာဇ်မဖတ်တာရိုသာမဆောင်တာသူတော့ယုံကြည်ချက်တော့မှန်နေသေးတယ်ယုံကြည်ချက်မှန်တယ်အခီတာမှန်တယ်ဒါပေမဲ့သူကနမာဇ်မဖတ်ဘူးနမာဇ်မဖတ်ရင်သူ့အတွက်ဂျန်နက်ရဖို့မျှော်လင့်ချက်ရှိတယ်ရိုသာမဆောင်ဘူးဂျန်နက်ရဖို့မျှော်လင့်ချက်ရှိသေးတယ်ဆွန်နက်တော်နဲ့မညီဘူးနော်အမလ်ပိုင်းဆိုင်ရာမှာဖောက်ပြန်ရင်ဂျန်နက်ရဖို့မျှော်လင့်ချက်ရှိသေးတယ်သူ့အတွက်သို့တော့အခီတာဟာအဆက်ဖြစ်တယ်အခီတာရေတောက်မြစ်ဖြစ်တယ်ဒီနေ့ရေတောက်မြစ်ဖြစ်တယ်နော်အမလ်ဟာဖရာဒီနေ့အကန့်ဖြစ်တယ်အဲ့ဒီအကီတာချွတ်ချော်သွားရင်ယုံကြည်ချက်ချွတ်ချော်သွားရင်တစ်လျှောက်လုံးအကုန်လုံးဒုနီယာမှာလည်းဆုံးရှုံးမယ်အခီရတ်မှာလည်းဂျန်နတ်ရဖို့အလားအလာမရှိတော့သူ့အတွက်ဆုံးရှုံးသွားဒါကြောင့်အင်နလ်အင်ဆာနာလူသားဒီလဖီခုစ်ဆုံးရှုံးမှုထဲမှာရှိမယ်ဘယ်လိုဆုံးရှုံးမှာလဲသူ့ရဲ့နံပါတ်1အကီတာရေတောက်မြစ်မမှန်ဘူးဆိုရင်နံပါတ်2ဝါမီလုဆာလီဟာကိုချင်းသူ့ရဲ့အာမာလ်ကိုချင်းတရားတွေဟာဖောက်ပြန်နေအဲ့တော့ပြောချင်တဲ့သဘောကပါလေအမလ်အမလ်ဖောက်ပြန်တာမဖြောက်တန်တာဒုတိယအကန့်ပထမဦးဆုံးယုံကြည်ချက်တော့မှန်မယ်အလ္လာဟ်နဲ့ပတ်သက်ပြီးဘယ်လိုယုံအောင်နော်အလ္လာဟ်နဲ့ပတ်သက်ပြီးတော့အလောရှင်မြတ်နဲ့ပတ်သက်ပြီးတော့မှနော်ဖိတာတွေအများကြီးအကွဲလွဲတွေဖြစ်ပြီးတော့မှပြဿနာတွေတက်နေချနော်ခက်ဆက်ဆက်နော်ကျန်တဲ့မြတ်ကုရ်အန်နဲ့ပတ်သက်ပြီးဘယ်လိုယုံအောင်လဲဒါနဲ့ပတ်သက်ပြီးတော့လည်းအကွဲလွဲတွေအများကြီးနဲ့ပြဿနာတွေတက်နေချစစ်မှန်တဲ့ယုံကြည်ချက်ဘယ်လိုရှိလဲဖြောက်မှန်ကန်တဲ့အလံကျွန်တော်တို့အကာဘီတွေကျွန်တော်တို့ရဲ့နော်ကျေးဇူးရှင်ဆရာသခင်တွေကဘလို့ပြတာလဲကျွန်တော်တို့ရဲ့ဆဟာဘာတွေဘလို့ပြတာလဲအဲ့လမ်းစဉ်ရဲ့ပုံမှာကျွန်တော်တို့ရေဆောင်လမ်းအလौရှင်မြတ်ဟာနေရာတိုင်းမှာရှိယုံကြည်ချက်တစ်ခုကိုပြောပြအလौရှင်မြတ်ကနေရာတိုင်းမှာရှိနော်အလौရှင်မြတ်ကနေရာတိုင်းမှာရှိတယ်ဆိုတော့စကားလုံးကိုပြောတော့အုပ်စုတော်အုပ်စုရှိတဲ့အဟလီဟာဒီသ်နော်ဆလဖီလို့ခေါ်တယ်အဲ့ဒီအုပ်စုတော်အုပ်စုကသူတို့ကဘာပြောလဲဆိုတော့အလာကနေရာတိုင်းမှာမရှိဘူးတဲ့အလौရှင်မြတ်ကအာရက်စ်ပလင်ပေါ်မှာပဲရှိတယ်သူတို့ကလည်းအထောက်ထားပေးတယ်အလာအာရက်စ်ပလင်မှာရှိတဲ့အထောက်ထားတွေအဲ့တော့အလာအာရက်စ်ပလင်ပေါ်ဆိုပလင်ဆိုပါလေဗျပလင်ဆိုတာကမင်ဘတ်ဒါလည်းပလင်ပဲအဲ့ဒီမင်ဘတ်ပလင်ပေါ်မှာထိုင်နေဆိုတော့အလောင်းရှင်မြတ်ကအာရက်စ်ပလင်ပေါ်မှာရှိနေတယ်ဆိုတော့အလာကိုနေရာတစ်ခုတတ်မှတ်ပေးလို့ဖြစ်မနေဘူးလားအလောင်းရှင်မြတ်ကကြီးကျယ်တယ်အလာရဲ့ထိုင်တဲ့ပလင်ကသေးနေတယ်ဆိုတော့ကြီးတဲ့သူကသေးတဲ့နေရာပေါ်မှာထိုင်တယ်ဘယ်လိုဖြစ်မလဲဗျ
မဖြစ်နိုင်တဲ့ကိစ္စဆိုလိုတဲ့သဘောကပြောချင်တာအကီတာနဲ့ပတ်သက်ပြီးရှင်းနေရင်တော့အကျယ်ကြီးပဲအလ္လာဟ်ရှင်မြတ်ကိုနေရာတတ်မှတ်ပေးလိုက်တာအလ္လာဟ်ဟာနေရာနဲ့ကင်းစင်တယ်အလ္လာဟ်ကလူရဲ့အယီချင်းနေနဲ့ကင်းစင်တယ်အလ္လာဟ်ရှင်မြတ်ကလူကဲ့သို့လက်မရှိဘူးခြေမရှိဘူးလူကဲ့သို့အလ္လာဟ်ရှင်မြတ်ကမျက်စိမရှိဘူးလူကဲ့သို့အလ္လာဟ်ရှင်မြတ်ကဇနီးမရှိဘူးလူကဲ့သို့တားသမီးမရှိဘူးအလ္လာဟ်ရှင်မြတ်ကဆွေမျိုးသားချင်းမရှိဘူးအလောရှင်မြတ်ဟာတပါးတဲ့ရှင်ဖြစ်တဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့မှအလောရှင်မြတ်ကနစပ်အလရဲ့မျိုးဆက်ကိုအလောရှင်မြတ်ဘယ်ကနေဖြစ်ပေါ်လာတဲ့အလရဲ့မျိုးဆက်ကိုအလောရှင်မြတ်ကစူရာတဘုတ်ထဲမှာနေပြီးပြီးဆောင်ချပေးတဲ့အလောရှင်မြတ်ကနစပ်ကိုပြောပြတယ်ငါအလရဲ့နစပ်ကိုပြောလိုက်စမ်းကုအတိတ်တမန်တော်ပြောလိုက်ငါအလဘူးလေဟောဘာအဲ့အလာဒီအဟတ်တပါးတဲ့ရှိတဲ့အလောရှင်မြတ်ကတပါးတဲ့ရှိတဲ့လက်ညက်လက်တဲ့ဝလံမြူလက်တဲ့